2015ရွေးကောက်ပွဲအတွက်ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီရဲ့မဲဆက်စည်းရုံးအခြေအနေတွေနဲ့အတူရွေးကောက်ပွဲအောင်နိုင်ရေးအလားအလာတွေနဲ့ပတ်သက်လို့ကြံ့ခိုင်ရေးပါတီရဲ့ပူးတဲ့ဥက္ကဋ္ဌဦးထေးဦးကိုနေပြည်တော်ကပါတီရုံးချုပ်မှာကျွန်တော် RFA ဝိုင်းတော်သူမတ်တင်းတီတွေကတွေ့ဆုံမေးမြန်းတာကြီးရှုနိုင်ပါပြီခင်ဗျာရွေးကောက်ပွဲအတွက်ပေါ့နော်ဝင်ကြမဲ့ကိုယ်စားလှယ်လောင်းတွေကိုဒီမဲဆွယ်စီယုံရေးစရိတ်ဖြစ်ချက်300ပေးတုံးတယ်ဆိုပြီးတော့တွေ့ရပါတယ်ဆိုတော့ကျန်တဲ့ပါတီငယ်လေးတွေကအင်အားကြီးရဲ့ပါတီတွေလောက်ငွေကြေးဆိုင်ရာမတုံးဆွဲနိုင်ဘူးဆိုတော့ထောက်ပြချက်တွေလည်းရှိပါတယ်ဒီပေါ်မှာဘယ်လိုများပြောနိုင်မလဲရှင်တစ်ချက်ကတော့ကျွန်တော်တို့ပါတီအနေနဲ့ငွေကြေး300ပေးတုံးတယ်ဆိုတာမဟုတ်ဘူးကွန်ရှင်ကနေထုတ်ပြန်ထားတာ300တိုင်းမကျော်စီနဲ့ဆိုတဲ့ဥစ္စာကိုကျွန်တော်တို့ကအတိပေးတာပဲဖြစ်တယ်ကျွန်တော်တို့တော့မပေးနိုင်ပါဘူးနော်သူများတွေလည်းအထင်ကြီးနေတာဖြစ်မှာပေါ့ကျွန်တော်တို့နော်ကျွန်တော်တို့တော့ကြီးမပေးနိုင်ပါဘူးနော်သို့တော်လည်းပဲကျွန်တော်တို့ပြောတဲ့ဥစ္စာကတော့300တဲ့မကြောင်အောင်သုံးပါဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ထဲမှာသုံးနိုင်မဲ့လူတွေလည်းရှိနိုင်တယ်ရှိပါတယ်နော်အကုန်လုံးကဟိုချို့တဲ့ဆိုတဲ့ဥစ္စာတွေမရှိပါဘူးဟုတ်ကဲ့ဆိုတော့အခုပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကနေပြီးတော့ဒီရွေးကောက်ပွဲဝင်ကြမဲ့ကိုယ်စားလှယ်လောင်းတွေအရေးအချင်းသတ်မှတ်ချက်မပြည့်မီလို့ဆိုပြီးတော့ဒီပဲ့ချတာအယောက်90လောက်ရှိပါတယ်။အဲ့ဒီအထက်မှာချက်ခိုင်ဖွံ့ဖြိုးရေးပါတီကတယောက်မှမတွေ့ရပါဘူး။ဆိုတော့ဒီလိုမျိုးပေါ့အင်္ဂရုပါတီကဒီလိုမဖြစ်အောင်ဘယ်လိုများစီစဉ်ဆောင်ရွက်ခဲ့ပါလဲရှင်။ကျွန်တော်တို့2010လုံးကအတွေ့အကြုံရှိခဲ့တယ်။အတွေ့အကြုံရှိခဲ့တယ်ဆိုတော့ကျွန်တော်တို့စီစစ်ပါတယ်။သို့တော်လည်းပဲကျွန်တော်တို့မမျှော်မှန်းတဲ့ကိစ္စတော့ဗာလဲဆိုရင်မိဘနှစ်ပါးဒီပုဂ္ဂိုလ်မွေးဖွားစဉ်တော့မိဘနှစ်ပါးနိုင်ငံသားမဟုတ်ခဲ့ဘူးဆိုတဲ့ဥစ္စာကျွန်တော်တို့ဒါကျွန်တော်တို့မဖြစ်ခဲ့။နော်မသိခဲ့ဘူး။ဒါကြောင့်ကျွန်တော်တို့ကကိုယ်စလဲဖြစ်ပြီးမှလည်းပဲကျွန်တော်တို့ကဒီနိုင်ငံသားကိစ္စနဲ့ပဲကျွန်တော်တို့အပယ်ခံရတယ်။ကိုယ်စလဲမဖြစ်ခင်ကလည်းအပယ်ခံရတယ်၃ရောင်လောက်ရှိတယ်။ဒါကြောင့်ဒီအချက်တွေကိုတော့ကျွန်တော်တို့ကလေးထားတယ်။လေးထားပြီးတော့မှဒီတစ်ခါကြရင်တော့စစ်စစ်ကြမယ်။စစ်စစ်ဖို့ဆိုတော့ပထမဆုံးစစ်စစ်ဖို့ဆိုတဲ့ဥစ္စာတော့ကိုယ်တိုင်ပါပဲ။ကိုယ်တိုင်စစ်စစ်ပါ။ဒီချက်လက်တွေတော့ရှိတယ်။ဒါလည်းတိတ်ပြီးတော့မှလျှို့ဝှက်ထားတဲ့ကိစ္စတွေမဟုတ်ပါဘူး။ကော်မရှင်ကနေပြီးတော့ထုတ်ပြန်ထားပြီးသားကိစ္စတွေဖြစ်ပါတယ်။ဒါကြောင့်ဒီပုံမှန်မူတည်းကိုယ်တိုင်စစ်စစ်ပါ။ဘာဖြစ်လို့လဲဆိုတော့ကိုယ်တိုင်လောင်းနေသည်ကိုတိုင်တာဝန်ခံဖို့လိုတယ်။နော်ကိုတိုင်တာဝန်ခံဖို့လိုတဲ့အတွက်ကိုတိုင်စီစေရမယ်။သို့တော်လည်းပဲသူသည်အမှားယွင်းရှိနိုင်တယ်။နော်ဒါကြောင့်ဒီဥစ္စာအပေါ်မှာမူတည်ပြီးမြို့နယ်သည်တစ်ခါထပ်စစ်တယ်။မြို့နယ်ကနေပြီးခရိုင်စစ်တယ်။ခရိုင်ကနေတိုင်းစစ်ပါတယ်။တိုင်းစစ်ပြီးတဲ့အချိန်မှာဗဟိုမှာစစ်ပါတယ်။ဒါကကျွန်တော်တို့ကိုယ်တိုင်လောင်းအရေးချင်းနဲ့ပတ်သက်လို့ကျွန်တော်တို့စစ်တာဖြစ်ပါတယ်။အဲ့တော့ဒီဥစ္စာတွေစစ်ပြီးတဲ့အချိန်ကျတော့ကျွန်တော်တို့ကစက်ထဲမှာပဲသူကိုယ်တိုင်လောင်းနေရကျွန်တော်တို့ပါတီရဲ့ကိုယ်တိုင်လောင်းအဖြစ်ရွေးချယ်မှာဖြစ်တယ်။ဒါကြောင့်ပါတီဝင်ရမယ်အဲ့တော့ပါတီဝင်ဖြစ်လာလို့ရှိရင်လည်းဟိုပါတီဝင်တဲ့လူဟာတော့သူရေးချင်တာရေးသူပြောချင်တာပြောဆိုတာမဟုတ်ဘဲနဲ့သူ့ရဲ့တကယ့် data အချက်လက်အမှန်ကိုကျွန်တော်တို့ကယူတာများပါတယ်ဒါကြောင့်ဒီအချက်လက်တွေပေါ်မှာမူတည်ပြီးစစ်စစ်တဲ့အချိန်ကျတော့အမှန်ယွင်းနေတယ်လို့ပဲပြောအောင်မှဖြစ်ပါတယ်အခုချိန်ထိတော့မရှိသေးပါဘူးအခုဒီဥက္ကဋ္ဌကြီးသူရဥွှေမန်းကိုဒီကြက်ခိုင်ဖွံ့ဖြိုးရေးပါတီရနေရအလွဲအပြောင်းကိစ္စဟာကြက်ခိုင်ဖွံ့ဖြိုးရေးပါတီအပေါ်မှာလူထုရဲ့ယုံကြည်မှုကိုပိုပြီးတော့ယော့သွားစေရဲဆိုရဲအမြင်နဲ့ထောက်ပြချက်တွေရှိပါတယ်အဲ့ဒီအပေါ်မှာရောအင်္ဂဥထေဦးဘယ်လိုများသုံးသပ်ပါလဲရှင်ကျွန်တော်ထင်ပါတယ်ကျွန်တော်တို့လည်းလူထုရဲ့အဖွဲ့အစည်းပဲကျွန်တော်တို့လည်းလူထုထဲမှာရှိနေပါတယ်အမြင်တမ်းရှိနေပါတယ်ကျွန်တော်တို့သိရတဲ့လောက်ကတော့လူထုကဒီအတွက်ဘာမှမဖြစ်ပါဘူးဒါမျိုးကကျွန်တော်တို့ဒါကသာအခုရွေးကောက်ပွဲနဲ့ရှင်ပြီးတော့မှကျွန်တော်တို့နီးသွားတဲ့အချိန်မှာလုတ်တဲ့ဒီလိုဖြစ်ပေါ်လာတဲ့အတွက်သာစိတ်ဝင်စားကြတာပါတကယ်တော့2010လုံးကလည်းပဲဒါပြောင်းလဲတာပဲအဲ့2010လုံးကပြောင်းလဲတာမှဖွဲ့စည်းပုံမှာပြောင်းတယ်အရင်တုန်းကကျွန်တော်တို့ဟိုအသင်းတုန်းကဆိုလို့ရှိရင်အထွေထွေမှုပဲရှိတယ်ဒုဥ္ထာလည်းမရှိဘူးဥ္ထာလည်းမရှိဘူးနော်အဲ့2010ပါတီဖြစ်ပြောင်းလာတဲ့အချိန်မှာဥ္ထာတွေပေါ်လာတယ်ဒုတိယဥ္ထာတွေပေါ်လာတယ်တော့ဒါပြောင်းလဲတာပေါ့ဖွဲ့စည်းပုံကြီးတောင်ပြောင်းတာပဲလူတွေလည်းပြောင်းသွားတယ်နော်လူတွေလည်းပြောင်းသွားကြတယ်နောက်တစ်ခါအဲ့ဒီကနေပြီးတဲ့အချိန်ကျတော့2012ကျတော့တခါဒုတိယဥက္ကဋ္ဌတွေကပြောင်းသွားပြန်အောင်10မှာပဲပြောင်းသွားတယ်။ဘာလို့ဆိုဒုတိယဥက္ကဋ္ဌ3ရောက်ရှိတဲ့အထက်မှာကအဲ့ထက်မှာဘိုးချုပ်ကြီးတင်ရရွက်ကောက်ပွဲကွန်ဖရင့်ဥက္ကဋ္ဌဖြစ်သွားတယ်။နောက်တစ်ခါဘိုးချုပ်ကြီးတိဟသူရတင်အောင်မြင်ဦးကသူကဒုတိယသမ္မတဖြစ်တယ်။သူကထွက်သွားတယ်။ဘိုးချုပ်ကြီးတင်ဆိုထွက်သွားတယ်။ဟိုတယောက်ကဆိုမထွက်ချင်မလို့သူ့လိုပဲတောင်းထမ်းဆောင်လို့မရဘူး။ဒါကြောင့်2012မှာဒုတိယဥက္ကဋ္ဌ2ရောက်ထပ်တိုးလာတယ်။နော်အထွေထွေတင်မှုလဲသွားတယ်။ပြောင်းနေတာပါပဲ။နော်ဟိုဒါပေမဲ့လေလူလူကြားမှာပြောကြတာကဒီပါတီဥက္ကဋ္ဌပါတီအတွင်းတစ်ခုကဥက္ကဋ္ဌအပြောင်းအလဲကိုဒီလုံခြုံရေးတွေပါယူပြီးပြောင်းသွားတဲ့အပေါ်မှာလူလူစိတ်ပူသွားတာရှိပါတယ်ရှင်။ဘာကြောင့်ဒီလိုလုံခြုံရေးအင်အားတွေနဲ့ဒီညာရင်းချင်းစီစဉ်ဆောင်ရွက်ရတာပါလဲရှင်။ကျွန်တော်နဲ့ဘိုးတိုင်မင်ကန်နဲ့ဘိုးကြံပေးတယ်နဲ့ဆွေးနွေးကြ။ဆွေးနွေးကြတဲ့အချိန်ကျတော့ဒါအဲ့ဒီအချိန်မှာဘာဖြစ်လာလဲဆိုတဲ့အချိန်ကျတော့ဇာတ်သတင်းပို့တာတွေရှိတာပေါ့။နော်သတင်းပို့လဲဆိုတာဗာသတင်းပို့လဲဆိုတာသတင်းတော့ဒီအများကြီးရောက်နေတယ်။လူမဟုတ်ဘူး။လူတွေမဟုတ်ဘူးဆိုတာဟိုကသတင်းတော့တွေလူတွေမဟုတ်ဘူးလို့ကျွန်တော်ဆိုလိုတာမဟုတ်ဘူးเนาะဟိုလူတွေကပုံကိုယ်တွေမဟုတ်ဘူး
မနေ့ကကျွန်တော်တို့ဖိတ်ထားတဲ့သတင်းထုတ်ဒီအုပ်စုအဖွဲ့ဖြစ်မယ်လို့ကျွန်တော်ယူဆတယ်။ဒါဒီကနေပြီးတော့အချင်းချင်းသတင်းပေးကြမှာပေါ့။သတင်းပေးကြတော့ဟာဒီမှာတော့ကားတွေဝင်လာကြတယ်။တကယ်လည်းကားတွေဝင်လာတာပေါ့။နော်အဆောင်ကတော့ငကိုရေးရှိပါလေ။ကျွန်တော်တို့ရှိမှအဆောင်မရှိဘူးဆိုမှု။ဒါတော့လေဒီအုပ်စုလိုက်ကြီးဖြစ်လာတဲ့အချိန်ကျတော့ကျွန်တော်တို့ကလည်းကိုယ့်လူကိုကိုလို့ရမယ်ဆိုတဲ့အချိန်ကျတော့လုံလုံကြီးနဲ့ပတ်သက်လို့တော့ကျွန်တော်တို့အကူအညီပါအဆောင်ဖြစ်ပါတယ်လို့သူပြောတယ်။ဒါပါပဲ။ဒါပြောလိုက်တဲ့အချိန်တို့ဘယ်လိုလုံလုံကြီးလာချတယ်ဘာညာဆိုတော့ကျွန်တော်တို့မသိတော့ဘူး။ကျွန်တော်တို့အလုပ်ကိုကျွန်တော်တို့လုပ်တော့အဲ့ဒီကတော့မိုးချုပ်ပါလေ။နောက်မိုးချုပ်လဲဆိုတာချက်ချင်းပါတီဝင်ရတယ်ဘာဖြစ်လို့လဲဆိုတော့နောက်တနေ့က73ရက်နေဖြစ်နေပြီ73ရက်နေပြီ14ရက်နေကပြိတ်တော်မယ်အကုန်လုံးကလည်းဒီနေရာမှာမဟုတ်ဘူးနေပြီးတော့မှာမဟုတ်ဘူးတခြားနေရာတွေသွားကြရမယ်လူတွေဖြစ်နေတဲ့အတွက်အချိန်မီသွားဖို့လိုတယ်အချိန်မီသွားဖို့လိုတဲ့အတွက်အဲ့ဒီဥစ္စာတွေကျွန်တော်တို့အကုန်လုံးညာလုံးရင်းကျွန်တော်တို့ပြလုပ်တယ်ဟုတ်ကဲ့ဟုတ်ဒါပေမဲ့လေအခုဒီကျမ်းမာရေးဌာနဘက်ကိုပဲဖြစ်ဖြစ်ဒီတရားစီရင်ရေးဘက်ကိုပဲဖြစ်ဖြစ်ဒီစစ်တပ်ဘက်ကအကြီးအကဲတွေပြောင်းလာတဲ့ကိစ္စကိုဒီကျမကြီးဘက်တို့ဒီဥပဒေဘက်တို့ကမကျေနပ်ကြတာတွေရှိပါတယ်ဆိုတော့ဒီအပေါ်မှာရောဟိုအင်္ဂါအနေနဲ့ဘာများပြောနိုင်မလဲရှင်ကျွန်တော်အနေနဲ့ပြောရမယ်ဆိုရင်တော့ဒီဥစ္စာနဲ့ပတ်သက်လို့တော့ဌာနဆိုင်ရာရဲ့ဆောင်ရွက်ချက်ပဲဒါကျွန်တော်မပြောလို့နော်ဌာနဆိုင်ရာသူ့ဌာနအတွက်အသုံးဝင်နေတယ်အသုံးဝင်တယ်လို့ယူဆလို့သူဒါထခံထားတာလေလို့ပဲကျွန်တော်ထင်ပါတယ်နော်အသုံးဝင်တဲ့လူတော့ခံထားမှာမဟုတ်ဘူးအဲကျွန်တော်နေခဲ့တုန်းကတော့ကျွန်တော်မခေါ်ခဲ့ဘူးနော်ကျွန်တော်ဝင်းထံမှာနေခဲ့တုန်းကတော့အဲ့လိုခေါ်တာတွေမရှိဘူးသူကလည်းပဲခေါ်လို့ရပါတယ်အုပ်ချုပ်ရေးကိစ္စနဲ့ပတ်သက်လို့ကတော့နော်ခေါ်နိုင်တယ်ကျွန်တော်ထင်တယ်အုပ်ချုပ်ရေးကိစ္စမှာတော့တော်တော်ကြီးလုံတိုင်ကြိုင်နိုင်တဲ့ပုံကိုယ်တွေလည်းရှိပါတယ်သူကလည်းပဲဒါကတော့ဌာနတွင်းဆိုင်ရာဖြစ်တဲ့အတွက်ကျွန်တော်မပြောနိုင်ပါဘူးဒီဥစ္စာနဲ့ပတ်သက်လို့နော်